แต่เสียติงลูกแผ่ตั้งแก่อ่ะแกเฉยมาไหนนี่สิกสิงวันจ้ะเนาะโหตุ๋ยสิวจ้องมุเนี่ยปะล่ะบ่เนาะอ๋อตะมันจาโกไอ้วันติงถั่วตั้งถั่วเนาะตะมันนี่เนาะอ่ะแหละอุซีพี่တော့ปฐมาอูซงยุษินกาเออวิดีโอนี่เราไม่พอดูเนาะตะมันจาสุดแล้วกาซ่าเยอะแกยังอ่อมมีล่ะเนาะดาปัญญาบีกาพี่มาโพล่ะมั้ยตะมันจาอูซุเยโพล่ะมั้ยสักกากาလူရဲ့အားကစားကိုကုစားပြုတဲ့ဇဏဇတ်အင်အမျိုးအစားပြီးတော့ခက်တရားခီးတယ်သူလဲ1982ခုနှစ်မှာရိုက်ခဲ့ကြတာလေဝင်ငွေစံချိန်ချုပ်ခဲ့တဲ့ကားပေါ့လူငယ်တစုခီးသွားတဲ့ဇတ်အင်အမျိုးအစားပဲလေနောက်ပြီးတော့အိမ်မက်တရာအဲ့ဒီအိမ်မက်တရာအမည်ရှိတဲ့စက်က1983ခုနှစ်အတွက်အကောင်းဆုံးရုပ်ရှင်တပ်ပုံစုကိုရယူပေးနိုင်ခဲ့ပြန်တယ်လေအဲ့ဒီနောက်ပိုင်းမှာဟိုစီဘွေငွေပင်လေတို့ဝနာရဲ့ပါပါတို့မမေသားတို့အပါဝင်ရုပ်ရှင်စက်က30ကျော်မြဆရာရိုက်ကူးခဲ့ရတာအော်တရုတ်ဆောင်အဖြစ်ပြောင်းလဲမှုပြောတာလားတရုတ်ဆောင်အဖြစ်ကဘယ်လိုကွာသူအေဝမ်ရဲ့သူရဲ့ခကြီးစက်ကဆရာတို့အမှားညင်တော့ကမာနစ်သားအွယ်လေးကနေစားပါခဲ့ရတာပြူးကြုံကြုံပဲပေါ့မရလားငါတယ်ပဲကြည့်ပါတော့လားဟင်အင်းလေ20ကတော့အရက်တောက်လိုက်တယ်30ကျန်တာက30ဟိုးဟိုးဒီ30ရဘယ်ရတယ်လေ30ရဘယ်ဟိုရတယ်လေပြောတာအေးလေဘယ်ရောက်လဲဒီ30ဘယ်ရောက်သွားလဲဟမ်ဒီအရေးတွေကိုမတောက်ပါနဲ့လို့ဆိုတာဒီအရေးတွေတောက်လို့ဒုက္ခရောက်ပေါင်းလဲများလာပြီကျွေးတွေလည်းလည်းပင်ထိလို့ငွေထားတာကြီးစည်းစားစည်းစားငွေထားတာကအမှားဘူးအမှားဘူးတစ်ပေါက်ထဲကျွေးရတာမဟုတ်ဘူးနှစ်ပေါက်ကျွေးရတာကျွေးရတာသူဒါရိုက်တာဘဝကနေတစ္ဆာကိုရုပ်ရှင်ကောင်းမှုနဲ့ကျွန်တော်မောင်ဆက်စုဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးကတရုတ်ဆောင်ဒါရိုက်တာအဖြစ်မောင်ဆက်စုဆိုတဲ့ nickname ရခဲ့တယ်လေဝါတစ်စချိုအနုပညာအကျိုးပေးလို့ဆိုရမှာပဲကွာမောင်ဆက်စုဇာတ်အင်ကတရိစံစေးကု veterinary တက္ကသိုလ်ကျောင်းသားရဲ့ဆက်ဆက်စုစုနိုင်တဲ့ဇာတ်ကောင်အဖြစ်နဲ့ခေါင်းဆောင်ပါဝင်ရပြီးအဲ့ဒီတွေ့လုံတရုတ်ဆောင်တွေကတော့အမန်ကြာကိုမြင့်တို့နဲ့အတူမင်းသမီးလေးမေဝဲမောင်ဒီတီမြင့်အောင်တို့ပါဝင်ကြတယ်လေအဲ့ဒီဇက်ကလူထိုက်များတော့ဆရာကအရပ်ပူမဲ့ပေးတာအပေးခံရတာမင်းတို့လည်းအမငင်နဲ့တိလာအေးမောင်ဆက်စုလှူရှမ်းမှုအရုပ်လက်ကြံပေးတို့အပိုင်ကလေးလက်ဝဲရှိနေတာကိုကြည့်အောင်မယ်မင်းမီလီမေဝန်မောင်နဲ့အတူတရုတ်ဆောင်ထားတာဒီဆောင်မောင်ကွာလူဆိုတာကိုယ်စိတ်ချဖို့ကိုယ်ရထားလေဒီပြောရတဲ့ခါနဲ့ပြောရရင်မင်းတို့ကလည်းကြားလို့ဘယ်နည်းမှမနိုင်ဘူးဒါဆိုဒေါင်းကျူတစ်ခေါက်နဲ့တူလေလို့မင်းကဆိုလိုတာလားဒေါင်းကျူဆိုရင်လေဒေါင်းကျူစစ်စစ်တော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဒေါင်းကျူဟန်ဆောင်တဲ့ကြီးမိုက်တစ်ခေါက်လိုပဲဖြစ်မှာကွာဒီကြီးလေအဲ့လိုကိုကိုကိုစိတ်အောင်ရင်းရင်းပြစ်လိုက်ရတာလေ။ဒီကောင်ကယောက်ျားမင်းအားပေးနေတာပဲပေါ့လား။ဒီမှာကွာတာကွာ